အားလုံးမင်္ဂလာပါအာကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာတော့အခုတော်တော်လေးကိုအာယုံကြည်သူတွေအထူးသဖြင့်တော့ကျွန်တော်ယုံကြည်သူတွေအဓိကပြောပြချင်တာဖြစ်တယ်ညီကောင်မောင်တို့ယုံကြည်သူတွေအแทမှာအခုအာတော်တော်လေးကိုနားလည်မှုလွဲနေတဲ့အရာလေးရှိတယ်ပြီးတော့မှကျွန်တော်ကလည်းစကားပြောလောတဲ့အခါမှာကျွန်တော်ပြောချင်တဲ့အရာနဲ့ဆိုလိုရင်းကအာကျွန်တော်ညီကိုကြီးဒေါက်တာဆဆာကိုအာထိခိုက်တယ်လို့ဖြစ်သွားတဲ့အရာဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောပြချင်တဲ့ညီကောင်မောင်တို့အာနှစ်နာရီလောက်ကျွန်တော်ဟောတယ်ဒါပေမဲ့တမနစ်လေးကိုပဲခတ်ပြီးတော့မှဟာလာဟိုဘယ်လိုခေါ်မလဲကျွန်တော်ရအမားကိုထောက်တာတော့မကောင်းဘူးလို့ကျွန်တော်ယူဆပါတယ်အဲဒီလိုမလုပ်သင့်ဘူးလို့ကျွန်တော်ထင်တယ်ပြီးတော့မှဒုတိယတစ်ချက်ကျွန်တော်ပြောပြချင်တာကတော့ကျွန်တော်မသိဘူးလို့ပြောလိုက်တဲ့အရာဒီကျွန်တော်အရှိမစပြောတယ်ညီကိုလို့ပြောတဲ့အတွက်ကြောင့်ကျွန်တော်နဲ့ဒေါက်တာဆဆာနဲ့ညီကိုလို့ဖြစ်တာဖြစ်တယ်ပြီးတော့မှညီဒေါက်တာဆဆာနဲ့ကျွန်တော်တို့ဟာတကယ်ကိုပဲအဲဟာလာတပေါင်းတစည်းကျွန်တော်တို့နေခဲ့တာဖြစ်တယ်ဟာလာပြီးတော့မှဒေါက်တာဆဆာကိုကျွန်တော်ပဲအမြဲတမ်းကျွန်တော်တရားဟောပွဲဒီမှာကျွန်တော်အမြဲတမ်းဖိတ်ခေါ်တယ်တကယ်တရားဟောပွဲအကြီးကြီးတယ်လူပေါင်းမြောက်များစွာရှိတဲ့တရားဟောပွဲဆိုဒေါက်တာဆဆာရအောင်လာရမယ်ဒေါက်တာဆဆာလာပြီးတော့မှအပြောပေးလူငယ်တွေတို့အားပေးကျွန်တော်ပဲပြောခဲ့တာဖြစ်တယ်ပြီးတော့မှလူပေါင်းမြောက်များစွာနိုင်ငံတကာရောက်တိုင်းရောက်တိုင်းမှာကျွန်တော်ဒေါက်တာဆဆာအကြောင်းပြောခဲ့တာကျွန်တော်ပဲဖြစ်တယ်ပြီးတော့မှကျွန်တော်က Seven Mountains အကြောင်းသင်တဲ့သူဖြစ်တဲ့အတွက်ကြောင့် Seven Mountains မှာရှိတဲ့ Government Mountain မှာဒေါက်တာဆဆာရောက်ကိုရောက်အောင်ဆိုတာသူ့လည်းမေးကြည့်လို့ရပါတယ်ကျွန်တော်အမြဲတမ်းအာပြောခဲ့တယ်ဆုလဲတောင်းပေးတဲ့သူတယောက်ဖြစ်ပါတယ်ပြီးတော့မှဒေါက်တာဆဆာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရင်းနှီးတဲ့ဟာကအာဟာလာတခါလေးမှကျွန်တော်တို့စနောက်ရင်းနဲ့ပြောမနာဆိုမနာလေးရှိတယ်လည်းရှိတယ်အဲ့လောက်ထိကျွန်တော်ရင်းနှီးတဲ့သူတွေဖြစ်တယ်ညီကောင်မောင်တို့ဆိုတော့ကျွန်တော်ပြောချင်တဲ့အရာကမသိဘူးလို့ပြောလိုက်တဲ့အရာညီကိုအဲကျွန်တော်မသိဘူးလို့ပြောလိုက်တဲ့အရာကကျွန်တော်ညီကိုကြီးကဘယ်နေရာမှာရောက်နေလဲဘာလုပ်နေလဲဆိုတာကျွန်တော်ကမသိဘူးလို့အဲ့ဒါကိုပြောတာဖြစ်တယ်ပြီးတော့မှဒေါက်တာဆဆာလာလို့ပြောတဲ့အခါမှာဒေါက်တာဆဆာကိုရွေးကောက်တာလားဒေါက်တာဆဆာကိုရွေးကောက်တင်မြှောက်တာလားကျွန်တော်က Facebook တို့ဘာလို့ဘာမသုံးတဲ့အတွက်ကြောင့်ကျွန်တော်ကဘာမသိဘူးတချို့ကလာပြောတယ်ဒေါက်တာဆဆာကိုရွေးကောက်လိုက်ပြောတဲ့အခါမှာဟာကျွန်တော်ကြီးတော်ချီးမွမ်းတယ်နောက်ခဏနေမဟုတ်ပါဘူးအဲ့ဒါတွေကအလကားပြောတာပါမဟုတ်သေးပါဘူးပြန်ပြောတော့ဩဟုတ်ဟုတ်ဟုတ်ပြီနောက်တစ်ခေါက်ကြတော့ရွေးကောက်ပြန်ပြီးပြန်ပြောတော့ကျွန်တော်ကဒေါက်တာဆဆာလာဆိုတာဒေါက်တာဆဆာရွေးကောက်တာလားမရွေးကောက်ဘူးလားကျွန်တော်ကမသိဘူးအခါမှာကျွန်တော်ကပြီးတော့မှ तू ဘာ position ရလဲပြီးတော့မှဘာတာဝန် तू ယူထားလဲဆိုတော့ကျွန်တော်ကမသိရဘူးဆိုတော့မသိတဲ့အခါမှာကျွန်တော်အဲ့ဒါကိုမသိဘူးလို့ကျွန်တော်ပြောတာညီကောင်မောင်မတို့ကျွန်တော်ဒေါက်တာဆဆာကိုမသိဘူးလို့ကျွန်တော်ပြောတယ်ဆိုရင်အိဘယ်ပဲရှိပါမလဲဘာဖြစ်လို့ဆိုတော့ဒေါက်တာဆဆာနဲ့ကျွန်တော်နဲ့အမြဲတမ်းဟာလာဓာတ်ပုံနေရောဒေါက်တာဆဆာအကြောင်းပဲကျွန်တော်ကနိုင်ငံတကာသွားတိုင်းကျွန်တော်ပြောပြခဲ့တဲ့လူသူ့ကိုအားကြအောင်လူငယ်တွေပြီးတော့မှဒေါက်တာဆဆာလူမျိုးသားခေါင်းဆောင်ဖြစ်မယ်ဆိုရင်ကျွန်တော်ပဲဒေါက်တာဆဆာအမြဲတမ်းကျွန်တော်ဒေါက်တာဆဆာအားပေးတာရှိတယ်ဒေါက်တာဆဆာကိုယ်တိုင်လည်းမေးကြည့်လို့ရတယ်ဒေါက်တာဆဆာကိုကျွန်တော်အားပေးခဲ့တယ်ဒေါက်တာဆဆာလှုပ်ရှားရှာလို့ဒါပေမဲ့ကျွန်တော်ပြောပြချင်တာဒေါက်တာဆဆာကကျွန်တော်အတိဆုံးအင်မတန်မှယိုသားတယ်ဖြောက်မှတ်တယ်အင်မတန်မှကြိုးစားတဲ့လူတယောက်ဖြစ်တယ်အင်မတန်မှဖွံ့ဖြိုးရေးလုပ်ငန်းတွေမှာအင်မတန်စိတ်အားထက်သန်ပြီးတော့လှုပ်ပြီးတော့အနစ်နာခံပြီးလှုပ်တဲ့သူဖြစ်တယ်အဲသို့တော်နိုင်ငံကြီးကိုစဝင်ပြီးဆိုရင်နိုင်ငံကြီးကအယံကျယ်ပြန့်တဲ့အခါမှာသူဖျားသခင်ပညာကိုတကယ်လိုအပ်တယ်ဖျားသခင်ပညာပြောချင်တာကဖျားထံကတကယ်လာတဲ့ပညာနဲ့လုံးမှတကယ်အင်မတန်ရှုပ်ထွေးနေတဲ့ဒီမြန်မာပြည်ရဲ့နိုင်ငံရဲ့အခြေအနေကြီးကိုသူအားလားဂိုင်တွေဖြည့်ရှင်းသွားနိုင်မှာဆိုတာကိုကျွန်တော်ကသိတဲ့အခါမှာအဲ့ဒါကြောင့်ကျွန်တော်ညီကိုအခြေအနေကိုကျွန်တော်ကောင်းသိတယ်။ तू ကအင်မတန်တော်တယ်။အင်မတန်ထက်မြက်တယ်။တကယ်လည်းမြန်မာပြည်အတွက်တန်ဖိုးရှိတဲ့ရည်ရည်ရနာအဲတပားဖြစ်တယ်။ဆိုတော့ကျွန်တော်အရန်သဘောကျတယ်။သို့တော့ကျွန်တော်တစ်ချက်တစ်ခုကနေပြီးတော့ကျွန်တော်ပြောလိုက်တာကျွန်တော်ကတစ်ဖက်ကလေငါဆူတောင်းပေးရတော့မယ်။ဟာလာပြီးတော့မှ तू တာဝန်နေယူပြီလားမသိဘူး။ကျွန်တော်ကကနာမသိဘူး။ तू ဘာတွေတာဝန်ယူလဲဘာလဲဆိုတော့အဲ့ဒါကြောင့်ကျွန်တော်မသိဘူးလို့ပြောတာဖြစ်တယ်ညီကိုမောင်မတို့။ဒါပေမဲ့ကျွန်တော်ပြောပြချင်တာအဲ့ဒီမသိဘူးလို့ပြောတဲ့အရာကဘာကိုဆိုလိုတာလဲဆိုတာကိုကျွန်တော်ပဲသိတယ်ကျွန်တော်ပြောတဲ့လူဆိုတော့ကျွန်တော်ပြောပြချင်တာကျွန်တော်မသိဘူး။ဒီကိစ္စ तू ဘလို့ဖြစ်နေဆိုတော့ကျွန်တော်မသိဘူး။ဒေါက်တာဆဆာဝဲရွေးကောက်တာလားဘသူပဲရွေးကောက်တာလားကျွန်တော်မသိဘူးဒါပေမဲ့ဒေါက်တာဆဆာဆိုရင်တော့ဒါတကယ်ဖရားရဲ့ပညာနဲ့လှုပ်ဆောင်ရမယ်ဆိုတာကိုကျွန်တော်ကတကယ်သိစေချင်တဲ့နှလုံးသားနဲ့ကျွန်တော်ကပြောတာဖြစ်တယ်ညီကိုမောင်တို့
ဆိုဒေါက်တာဆဆာနဲ့ကျွန်တော်အဆက်အသွယ်ပြတ်တာကျွန်တော်ကြာပြီပြောပြီးတဲ့နေ့မှာပဲထင်တယ်ပြောပြီးတဲ့နေ့မှာပဲဟုတ်တယ်ဒေါက်တာဆဆာနဲ့ကျွန်တော်စာရတယ်စကားပြောအဲ့ဒီဝင်ငှပြီးတော့မှတိတ်မကြအောင်ကျွန်တော်စာရတယ်စာတော့အဲကျွန်တော်အတူတကွာဆူတောင်းကြရအောင်ကျွန်တော်ပြောတဲ့အခါမှာသူက yes brother ဘယ်ချင်းဆူတောင်းကြမလဲအတူတကွာဆူတောင်းကြရအောင်ပြောတော့ကျွန်တော်တို့ဟာလာဒီမှာ final ရှိပါသေးတယ်ကျွန်တော်စီမှာအတူတကွာဆူတောင်းကြရအောင်ကျွန်တော်အဲ့တရား hobby တဲ့ခါကျမှကျွန်တော်တို့ chatting ပါလုပ်သေးတယ်ကျွန်တော်တို့ဟာဆူတောင်းကြရအောင်ဆူတောင်းပေးမယ်ဒါပဲသူပြောတယ်ဘယ်တော့ဆူတောင်းကြမလဲဆရာဆိုဟုတ်ကဲ့ဒါဆိုကျွန်တော်ပြန်ခေါ်ပေးလေအတူတကွာဆူတောင်းကြရအောင်လို့ကျွန်တော်ပြောရင်းနဲ့ပဲဒီလိုမျိုးတွေထပ်ပြီးတော့မှအဲဟလာ10မိနစ်စာလေးကတ်ပြီးတော့မှကျွန်တော်နဲ့ဒေါက်တာဆဆာနဲ့ယင်းနီးမှုကိုမသိပဲနဲ့ရေးတဲ့သူတွေသာဖြစ်တယ်ကျွန်တော်ပြောပြီးသားညီကိုလို့ပြောတယ်ကျွန်တော်မသိဘူးလို့ပြောတာကဘာကြောင့်မသိဘူးလို့ပြောတာလဲဆိုတော့ကျွန်တော်သူ့ရဲ့လုံမဲ့လှုပ်ဆောင်ချက်တွေသူ့ရဲ့ position ဒါကျွန်တော်သူ့ရေးတဲ့စာသူ့လည်းမေးကြည့်လို့ရတယ်သူ့ကိုယ်တိုင် you become a leader เนี่ยข้องส่องกองเดียวผิดล่ะมั้ยผิดแต่ตัวจองอตุตกว่าสุตองจ่ายอ่ะอ๋อเนาะสุบแล้วจนเราเปล่าสกาชื่อบาเลยญีโกมอมมาတော့だจองจนเราเปล่าปะฉินน่ะก็ยงจีตูเมียทิกเน่ဆိုရင်10นาทีสาลีပဲជីပြီးတော့มาဟာล่ะကျွန်တော်တို့ရဲ့ညီကိုချင်းဟာล่ะဟိုဘလောက်ခင်မင်းယင်းနီးလဲဆိုတာမသိပဲねကျွန်တော်10นาทีလောက်ပြောတဲ့စကားလေးကိုပဲជីပြီးတော့มาအဲ့ဒီယင်းနီးမှုเนี่ยကျွန်တော်ပြောလိုက်တဲ့အရာကိုဒီအချိန်မှာကြတော့ဒေါက်တာဆဆာတကယ်တကယ်ဟုတ်စာเนาะဖះအတုံးပြုတ်နေသူတယောက်ဖြစ်တယ်ချီးမြှောက်ထားတဲ့သူတယောက်ဖြစ်တဲ့အခါမှာအဲ့လိုပြောလိုက်တဲ့အခါမှာတကယ်ကိုဟာล่ะကျွန်တော်ညီကိုမောင်မိုက်အတွက်ဟာล่ะဟိုထိမိလဲစားဖြစ်သွားတယ်ဆိုရင်လဲ sorry ပါဒါကိုကျွန်တော်ပြောပြချင်တယ် sorry ပါဒါပေမဲ့ရှိတဲ့ညီကိုမောင်မိုက်ကျွန်တော်ပြောပြချင်တာယုံလို့လည်းရတယ်မယုံလို့လည်းရတယ်လက်ခံလို့လည်းရတယ်လက်မခံလို့လည်းရတယ်ဒါပေမဲ့ကျွန်တော်ပြောပြချင်တာကတော့ကျွန်တော်ဆိုလို့ရင်းကကျွန်တော်မသိဘူးလို့ပြောရလောက်အောင်ကျွန်မနေ့တနေ့ရမှာဟလာ February လကမှသူနဲ့ကျွန်တော်ဒီ MICC 2မှာကျွန်တော်တို့အတူတကွဖတ်ပြီးတော့ဆူတောင်းခဲ့ကြတာပဲဒူးထောက်ပြီးတော့တူတူဆူတောင်းခဲ့ကြတာပဲမသိဘူးလို့ကျွန်တော်ပြောရင်ကပိုင်တစ်ခုလုံးကျွန်တော်လိန်နိုင်အတူတူပဲပေါ့ကျွန်တော်အဲ့ဒါကိုပြောနာမှမဟုတ်ဘူးကျွန်တော်ညီကိုမောင်မတွေအားလုံးသိဖို့ရန်အတွက်ဒီလောက်နဲ့ပဲကျွန်တော်တင်းတို့ပြောပြချင်တယ်အရောက်စီတိုင်းဒီချိန်မှာတင်းတို့ဘလောက်ဒုက္ခတွေစိတ်တက်ကြစိတ်ပြတ်နေလဲဆိုတာကျွန်တော်နားလဲပါတယ်ဆိုတော့ညီကောင်မောင်မတို့တင်းတို့ညီတက်ချင်းဝမ်းမြောက်ချင်းနဲ့အောင်မြင်ချင်းအတူတူရှိကြပါစေလို့ပြီးတော့မှဒေါက်တာဆဆာအတွက်လဲကျွန်တော်ကဆက်ပြီးတော့ဆူတောင်းပေးနေတယ်ဆိုတာတင်းတို့သိစေချင်တယ်ဒေါက်တာဆဆာဒီတကယ်ပဲမြန်မာပြည်အတွက်ကောင်းကြီးမင်္ဂလာဖြစ်စေတော်သူဖြစ်ဖို့ကျွန်တော်ဆူတောင်းပေးနေပါတယ်လို့ဒါလေးကျွန်တော်ပြောပြချင်တယ်အရောက်စီတိုင်းဖျားကောင်းကြီးပေးပါစေ